ဖောက်ပြန်မှုမရှိဘူးဆိုလို့ရှိရင်ကြံတဲ့ပစ္စစာလေးတစ်ခုကခွန့်လွတ်နိုင်တဲ့စိုင်းရှိရတယ်ယောက်ျားတစ်ယောက်ရဲ့တိတ်ခါပဲလို့ဘာတေချာပြောခဲ့တယ်ဖောက်ပြန်တာတစ်ခုကလွဲကျန်တာအားလုံးကဘာမှမဟုတ်ဘူးတိတိမမွားလေးတွေအဲ့ဒါလေးတွေကိုပညာစာရှာပြီးတော့နေယောက်ျားတွေကကွဲမယ်ဆိုရင်အဲ့ယောက်ျားကောင်းတစ်ယောက်မဟုတ်ဘူးစတီသေးဘူးကနှုတ်တစ်ဖက်ချစ်ပြီးယူထားတာဖြစ်တဲ့အတွက်တိတိမမွားလေးတွေနိုင်ပြီးတော့ဟိုကောက်ဒီကောက်နေအဲ့ဒီမြင်မကြဘူးကွဲတာပဲသူဖောက်ပြန်သွားတဲ့ကိစ္စကြလို့ရှိရင်နာကြီးချက်နဲ့ပြောလို့ရအောင်မဖောက်ပြန်နေနဲ့သူလုပ်တဲ့ကိစ္စလေးတိတိမမလေးတွေကစလိုင်းကောက်ဆံမလို့ဒါကျွန်တော်လောကတွေးကြုံနေပဲကျွန်တော်ဖောက်ပြန်ရင်ရတာပဲအဲ့ဒါဖောက်ပြန်မျိုးစဉ်းစားလိုက်မိတိုင်းမှာငါမှရန်ကုန်မှာဇနီးတယ်နဲ့သားလေးရှိတယ်ငါဇနီးတယ်အုံနာကျူးကန်းကြီးငါဖောက်ပြန်ခဲ့လို့ရှိရင်သူတို့ဘယ်လိုလုပ်မလဲဆိုတဲ့တွေးအုံနောက်တယ်အမြင်နဲ့ရောက်လာလားသာလေကောက်တယ်ကျွန်တော်ပကြီးဆွဲတာဟုတ်အဲ့ထဲရောက်ကမဖောက်ပြန်ဆိုတဲ့ဒီရောက်ပို့ဆိုးတာဟောမိမတယောက်ယောက်ျားကိုယုံကြည်အဲ့ဒီယောက်ျားယုံကြည်မှုအပြစ်ရှိနာပြီဆိုရင်အဲ့ယောက်ျားလုံးလုံးရတာအစင်းပြေတာသူကယုံကြည်မှုမရှိဘူးနောက်ကနေတော့ကိုဟိုဟာဖြစ်နေတာများတို့တွေးနေချင်းကိုမှလုံးလုံးရတာတင်းနဲ့ဖြစ်နေတာမိမတယောက်ရဲ့ယုံကြည်မှုလို့ယောက်ျားတယောက်ရဲ့ယုံကြည်မှုရှိပြီဆိုရင်အဲ့ဒီအိမ်တောင်တက်တည်နေစီးပွားဖြစ်တယ်ဗျတယောက်နဲ့တယောက်ယုံကြည်မှုမရှိဘူးဆိုရင်စီးပွားပြတ်ဖို့များတယ်သူကျွန်တော်သိယုံကြည်တာကျွန်တော်ဟိုမှာလုံးရတာအဆင်ပြေတယ်ယုံကြည်မှုနဲ့လောက်ကြရတာအဲ့သူယုံကြည်မှုရှိတယ်ကျွန်တော်ဘာမှပြဿနာမရှိဘူးယုံကြည်မှုမရှိဘူးသူကျွန်တော်နောက်ကနေတမျိုးနဲ့ချိန်ဆဲနေကျွန်တော်မှလောက်ရတာအဆင်မပြေတော့နော်ကြာနေအဲ့ရောက်တော့လဲသွားပြီးတဲ့တခါမှအဲ့လိုစွန့်ပစ်ဖို့တခါမှမတွေးဘူးပေါ့တွေးဘူးပါဘူးဒီနေ့တည်းငူတော်မှာတော့ပြောပြလိုက်သေးတယ်ရခိုင်မှာဒုက္ခရောက်တဲ့ဇကွဲထမင်းစားအဲ့ဒီမူကတော့တပေါက်ဆောင်ခွန်တာဟိုက်တီတက်တွေစုပ်ပြတ်တတ်နေတာတပေါက်စာတွေဆိုတာဒီကျွန်တော်တို့ဖာတောင်းနေရက်တဲ့တပေါက်စာစူးတွေနဲ့တနေ့တနေ့စက်တစည်းရအောင်ကျွန်တော်စီးတယ်သူများအဲ့တော့တစည်းမှ3ချက်ပဲရအဲ့ဒါခေါင်းခွေသူ့ကျွေးခဲ့တာရှာကျွေးခဲ့တာအဲ့ဒီတုန်းကတော့ကျွန်တော်ဒုက္ခခံခဲ့ရတယ်ကျွန်တော်ပညာတတ်ပဲဘွဲရမြန်မာစာကျွန်တော်စောင်းဆရာရှောက်ရတာပဲသူ့ထားလိုက်ရတော့မင်းသက်မိအဲ့ဒီတုန်းကတော့မှကိုယူပြီးသားတဲ့မိမတယောက်ပြစ်ထားဖို့ဆိုတာမစင်စားခဲ့ဘူးအဲ့တော့အဲ့ဒီရဲနေရတော့သူ့ရှာကြည့်ခဲ့တယ်အဲ့ဒီကသူကကျွန်တော်ပေါ်ယုံကြည်ပြီးသားကျွန်တော်ပယ်သွားတာနောက်ကဘယ်ကောင်လာပြောမိုင်းယောက်ျားမှမင်းငယ်နေတော့ပြောဟာတဲ့ရီပြနေလိမ့်မယ်သူကအဲ့တော့ဒုက္ခစင်စင်ရဲနဲ့ခံပြီးတော့ရှာပွေကျွေးမင်းလာတဲ့ယောက်ျားတယောက်ကိုသူဘယ်တော့မှယုံကြည်ဆိုတာမရှိဘူးသူယုံကြည်တယ်မေးကြည့်လိုက်ထားသွားဖို့ဆိုတာသူစိတ်ထဲမှာမရှိဘူးမေးကြည့်လိုက်မတော့သားပါလည်းမဟုတ်ဘူးကျွန်တော်ကဘာပေါ်မှာကန်ကောင်းဆုံးမျိုးသမီးပဲဘာတို့ရဲ့ဒီ interview လေးကိုကြည့်ပြီးတော့ဖြစ်ဘာတို့နှစ်ယောက်ကြည့်ပြီးတော့ဖြစ်ပို့ပြီးတော့တိလာရတာမျိုးလေးတွေရောအဲ့လိုမျိုးတယောက်တယောက်ပြောပြတာမျိုးရှိလားဘာပြောသလိုပဲပေါ့နော်ညီမတယောက်ကတစ္ဆာပေါ်တယ်လည်းပြီးကျန်တဲ့တစ်တွေဖွင့်လို့နိုင်တယ်ခါလေးဆိုတော့ main ကလေးဆိုတော့လိုက်ပြောရရင်လည်းရှိရပေါ့အဲကြရင်လည်းပို့ပြီးတော့ဖြစ်သေးပေးဖို့ပေါ့နော်ကိုယောက်ျားကောင်းစီချင်လို့ပြောတာအဲ့လိုမျိုးလေးပေါ့နော်ပို့ပြီးတိလာအဲသူ့ကိုလည်းပို့ပြီးနားလည်းပြနိုင်တယ်သူကလည်းကိုယ်ပို့ပြီးတော့တိခက်လာတော့ပို့တိခက်လာပါတိခက်လာတိခက်လို့ကိုမရဘူးတိခက်တယ်ကိုတက်ပို့တိခက်တဲ့လူကမရှိနေတယ်ဆိုတော့ကိုမတိခက်လာထင်တာကိုတိခက်လို့ထင်တာလေနော်တို့နနာခံဖို့ဆိုတော့ကတော်မလွယ်တဲ့ကိစ္စပါတစိမ့်တယောက်နော်အမျိုးမတော်ဘူးယူထားတယ်ဆိုပေမဲ့ဒါမျိုးမတော်ဘူးနော်အများဆုံးချောပါလေသမီးကပူချောတယ်သွားပြီဆူတောင်းစကားလေးပေါ့ဘာတို့ဒါလာလူတဲ့အတွက်ဆူတောင်းစကားလေးပြောပြပါအောင်ဟုတ်ဒါလေးတည်ရလူတိုင်းစိတ်ဝင်နိုင်ရမည်ဒီတည်ရတော့လေငါဒီမှာဒီကလေးတော့မနော်အားလုံးပဲဖြိုးတင်တင်ဆက်ပေးသွားတဲ့ဗီဒီယိုလေးထဲမှာပေါ့နော်အပိုးတယောက်ပြောသွားတဲ့စကားတွေကမှတ်သားဖို့လောက်ရကောင်းပါတယ်အားလုံးပဲဖြိုးရဲ့ channel လေးကို like and subscribe လေးနဲ့တော့ကြဖို့မမေ့နဲ့အောင်နော်ဖြိုးရဲ့ channel လေးမှာဘူးတူတာတွေနဲ့ဟာသားတွေအများကြီးတင်ဆက်ပေးသွားမှာမို့လို့ဖြိုးရဲ့ channel လေးကိုအများကြီးစောင့်မျှော်ပြီးအားပေးနေကြဖို့ဖိတ်ခေါ်ပါရစေအားလုံးပဲတတာ